မဲအောင်လိုင်ဦးစီးတဲ့အာနာလူလက်ပါစီတိုက်ပေါ့နော်တိုင်းပြည်ဒီတိုင်းပြည်မှာနေဒီမြေဒီဟိုတော့ဒီတိုင်းပြည်ရဲ့အကျိုးစီးပွားကိုသုံးဆောင်ခံစားပြီးတော့ဒီတိုင်းပြည်သူပြည်သားကိုရက်ဆက်ရုပ်မာစွာတိုင်းပြည်ကာဝေးရမယ်လက်နဲ့နဲ့ရက်ဆက်ရုပ်မာစွာတပ်ဖြတ်နေခြင်းဟာတိုင်းသူပြည်သားတွေအားလုံးရဲ့ယဉ်ထဲမှာဒီမတရားမှုကိုတပြိုင်တည်းစီးလုံးညီညာစွာတွန်းလှန်ပြစ်နိုင်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့ယနေ့မတရားမှုကိုမတရားတိုင်းပြည်ပေါ်မှာရက်ဆက်စွာတိုင်းပြည်အာဏာကိုလုလို့တိုင်းသူပြည်သားအများပညာတတ်ကလေးများကလမ်းပေါ်ထွက်ပြီးတော့ငြိမ်းချမ်းစွာစုဝေးပြီးတော့စီတန်းပြီးတော့တိုင်းနိုင်ငံလုံးလဲနေလေအောင်မြင်းဆောင်မကြံဒီလိုအောက်တန်းကြမှုဟာမသိတော်ဘူးဆိုပြီးတော့နော်ဆန္ဒစုဝေးဆန္ဒပြခဲ့ကြတယ်အဲ့လိုစုဝေးဆန္ဒပြခဲ့ကြတာကိုလက်မခံဘဲနဲ့တကယ်ရဲရဲဆက်ဆက်ပြစ်တတ်တပ်ဖြတ်ရက်ဆက်ယုံမာခဲ့တယ်အဲ့တော့ဒီလောက်ကြီးရက်ဆက်ယုံမာတဲ့အာနာယူဒီယနေ့မင်းအောင်လိုင်းနဲ့ယနေ့လက်ပါစီဆရာကတိုက်ဟာပါဆက်လို့လာလဲဆိုတော့ယနေ့တိုင်းသူပြည်သားတွေရဲ့အသက်အိုးအိမ်စည်းစိမ်ကြီးကြပါမကြမ်းမိချူရက်ဆက်တပ်ဖြတ်လာခဲ့တယ်။ယနေ့ခုတို့အာနာလူနဲ့လက်ပါစီတွေမုံတီးတဲ့တနည်းပြောရင်တော့နိုင်ငံတွင်းမှာတိုင်းသူပြည်သားတွေရဲ့စီလုံးမှုရိုက်ခွဲတဲ့ဘာသာမတူသူတွေရဲ့ကြားထဲမှာမျက်မှန်စိမ်တက်ပြီးတော့ကြည့်ရအောင်။နော်ဒီဘာသာတွေရှိနေရင်ဒီပုဂ္ဂိုလ်တွေရှိနေရင်ငါတို့ဘာသာပျောက်ပြက်လိမ့်မယ်ဆိုတဲ့အခြားဘာသာကိုမုံတီးရေးဆိုတဲ့နော်အမျိုးသားရေးဝါဒလိုလိုနော်အဲ့တော့မျိုးသားရေးအမျိုးဘာသာသာသနာလိုလိုနဲ့အခြားဘာသာတွေကိုတိုက်ခိုက်မှသူ့နောက်ပါလာအောင်နော်ဒီလောက်အောက်တန်းကြတဲ့စနစ်တွေနဲ့အမျိုးသားရေးဝါဒနဲ့နောက်တနည်းအာနာရှင်ကြီးအမျိုးသားရေးဝါဒနဲ့သူတို့အာနာလုထားတော့ဘုံဘီကိုစ조사သလိုဒီနိုင်ငံမှာဘာသာရေးနဲ့မိုက်တိုက်ပြီးရက်ဆက်ယုံမာခဲ့တာဟာများစွာပဲ။အဲကြောင့်ဒီအာနာလုတိုင်းအာနာလုတွေဟာတိုင်းသူပြည်သားအပေါ်မှာနော်တကယ်တမ်းပြောတော့ဒီစစ်တပ်ရဲ့ကျေးဇူးဟာ62ခုနှစ်ဆိုရတာပေါ့1948မှာလွတ်လပ်ရေးရလို့ပါတီစုံဒီမိုကရေစီစနစ်နဲ့သွားခဲ့တဲ့ခါမှာ14နှစ်လောက်အဲတော့ဘောရင်တော့အဲ့လိုအခြေအနေမှာ62ခုနှစ်ထိုနေဝင်းဟာနော်တိုင်းပြည်ရဲ့အာဏာကိုနော်တနက်ကင်တဲ့သူတွေရတာလူလေလှုပ်ရှင်နေဆိုတဲ့ဟွာရနိုင်ငံရေးသမားနိုင်ငံသူနိုင်ငံသားတွေရဲ့အကျိုးစီးပွားကိုနော်အသိပညာအတတ်ပညာတွေနဲ့စီးပွားရေးလူမွေးပညာရေးတွေမှာစနစ်ကောင်းနေတဲ့ထူထောင်ပြီးတော့ဥပဒေကောင်းနေတဲ့တိုင်းသူပြည်သားတွေကဓာတ်လူညီမျှခြင်းတွေလွတ်လပ်ခြင်းတွေတရားမျှတခြင်းတွေဖြစ်ပေါ်ရအောင်ဥပဒေဆိုတာတရေပင်လို့ထင်ရလုပ်ခွင့်မရအောင်စ조사အားထုတ်မဲ့နော်အဲ့တော့တနည်းပြည်သူကရွေးချယ်တဲ့ပါတီစုံဒီမိုကရေစီစနစ်ကိုဖျက်သိမ်းပြီးတော့တပါတီအာဏာရှင်စနစ်ကိုစစ်တပ်ကိုနော်တကယ်တမ်းကျတော့ကပိုက်ဆောင်လုပ်ပြီးတော့ရက်ဆက်ယုံမာခဲ့တယ်အဲ့တော့သူစနစ်နဲ့သွားခဲ့တဲ့ခါမှာယနေ့စစ်တပ်ဒီတိုင်းသူပြည်သားပေါ်မှာဘဲရကျွလုံလို့ဘာကာခွဲခဲ့တာရှိတော့တိုင်းသူပြည်သားပေါ်မှာဘာကောင်းခဲ့တာရှိတော့နော်ဒီလိုအောက်တန်းကြစွာရက်ဆက်ယုံမာပြီးတော့မှနော်ညစ်ပတ်ခဲ့တာပဲရှိတယ်ဒါကြောင့်မို့လို့ယနေ့နော်ဒီယနေ့ NLD ရဲ့နိုင်ငံကြီးဖြစ်တဲ့ဥတည်ဦးကအရေးစီဦးစီးချုပ်ဖြစ်ခဲ့တယ်နေဝင်လက်ကအဲ့လိုဖြစ်ခဲ့ကြတော့ယနေ့ဥမာဆိုကြတချို့လက်နက်ကင်တွေရှိတယ်ဗောငင်းငင်းယူနေလဲယူလိုက်တော့ဒီအရာတိုက်နေရတာတိုက်သူပြည်သားသုံးဆောင်ခံစားရမယ့်အကျိုးစီးပွားတွေဟာတချို့နေရာမှာလမ်းပေါက်မယ်မီးရောက်မယ်တိုက်ပြည်ရဲ့အကျိုးစီးပွားအသိပညာပညာပေးတွေကျန်းမာရေးတွေပညာရေးတွေမှာသုံးဆွဲမယ်ဒီလိုစစ်တိုက်နေရတာအိဗယ်မရှိဘူးလွတ်လပ်ရေးရလာပြီးတော့အားလုံးဟာတစည်းတလုံးနဲ့ဖြစ်အောင်ဒီလိုသွားရအောင်လို့နော် NLD ရဲ့ယနေ့နိုင်ငံကြီးတက်ရှိထင်ရှားရှိတဲ့ဦးတင်ဦးကနေဝင်းကိုတင်ပြတဲ့အခါမှာဟာမင်းအဲ့လိုသွားလို့လို့ဘယ်ရမလဲကွာနော်ချားလက်နဲ့ကင်နေဟူမင်းအကုန်လုံးနော်ငင်းငယ်ယူရင်ယူငင်းငယ်ယူလာယူဆိုလဲယူမှာပဲအဲ့အချိန်လောက်ကငင်းငယ်မြူရင်အဲ့အရာဆိုလို့ချစ်လို့ရှိရင်လည်းပဲအားလုံးအစီအပြေသွားအောင်တိုက်ပြီးတော့ဂျူးများရအောင်နော်တိုက်ရင်လည်းတိုက်စီးလို့ရင်လည်းစီးလုံးလို့ပြောတဲ့အချိန်မှာအဲ့ဒါကိုလုံးဝလက်မခံဘဲနဲ့စိတ်ဆိုးမြွက်ထွက်ပြီးတော့တနည်းပြောရင်တော့အာနာယူဆိုတာအခြားတနည်းပြောရင်တော့ပုံကံထကြွမဲ့လူတွေမဖြစ်ဖြစ်အောင်ဖန်ပြီးတယ်နော်အဲ့လူတွေကြောင့်မတိုင်းပြည်ရဲ့အာနာကိုထိမ့်သိမ်းထားရတဲ့ရောက်သူနော်အာနာယူတွေနေဝင်အစရှိတဲ့ပုံကိုယ်တွေဟာတိုက်ပြီးပုံကိုထုခဲ့သူကြံစီပြီးတော့လီစယ်ပြီးတော့လှုပ်ဆောင်ခဲ့တယ်ယနေ့ဒါပေါ့နော်ဒါကြောင့်မလို့ယနေ့မွေးထားခဲ့တယ်အဲ့ဒါထိုကဲ့သို့လက်နဲ့ကင်ပြီးတော်လာလာအောင်တနည်းပြောလူမျိုးစုလူနည်းစုတွေပေါ်မှာရက်ဆက်ယုံမာခဲ့တယ်အဲ့လိုရက်ဆက်ယုံမာတဲ့ခါမှာထိုလူနည်းစုလူမျိုးစုတွေဟာလက်မခံနိုင်မင်းနဲ့လက်နဲ့ဆွဲကင်တော်လာတဲ့ခါမှာတနည်းပြောရင်တော့ဝေစားမြစားပေါ့နော်တနည်းပြောတော့ယနေ့အာနာလူနဲ့လက်ပါစီဆရာကတိုက်ကတိုက်ပြည်ရဲ့စစ်တပ်ကြီးကိုပိုင်ဆိုးပြီးတော့ဂျုံငင်းကြီးကိုတိမ့်ထားလို့လုပ်တယ်တိုက်ပြည်ရဲ့အကျိုးစီးပွားကိုကျန်တဲ့လက်နဲ့ကင်တွေကိုတော့ပေါမုံတပန်းပေးသလိုလိုပေါမုံတရုံနှလုံးပေးသလိုနဲ့အကျိုးစီးပွားကိုဝေးမြသုံးဆောင်ပြီးတော့ဒီကိန်းမဲ့သွားလာခဲ့တယ်ဒါကြောင့်ဦးဇင်းတို့တစ်ခါလေးသောစောကားတာမဟုတ်ဘူးတကယ်တော့လူမျိုးစုလူနည်းစုတွေလက်နဲ့ကင်လာတဲ့အချို့သောအခု NCA လမ်းကြောင်းမတရားအာဏာလုစစ်တပ်ကမတရားလုပ်နေပါလျက်နဲ့ယနေ့ငြင်းငြင်းရေးတို့သွားကျင်တဲ့လူတွေစဉ်းစားဖို့လိုအပ်ပါတယ်အဲ့ဒါဘာကိုစဉ်းစားဖို့လိုအပ်တာလဲဆိုငါတို့လက်နဲ့ကင်လာတာဟာငါတို့လူမျိုးစုတွေကိုဒီမိစ္ဆာစစ်တပ်ကမတရားပြုမခံဖို့ဆိုရင်ယနေ့ဒေါ်လာနေတဲ့ကာလမှာငါတို့ငြင်းငြင်းရေးလို့ပြောနေတာမတရားတာကိုမျက်ကွယ်ပြုနေတဲ့တရားမျှတမှုမဟုတ်ဘူးဒါလည်းငါတို့ဝိုင်းပြီးတော့လိန်နေမှုပဲဆိုတာကိုဒါကိုအထူးတလဲကိုယ့်ကိုယ်သိကြဖို့ကတော့အရန်လိုအပ်ပါတယ်။ဒါကြောင့်မလို့ဦးဇင်းတို့တိုင်းပြည်မှာဒီကဲ့သို့
ရက်စက်ရုပ်မာမှုတွေဟာတော့တနည်းပြောရင်တော့အဲ့တော့လက်နက်ကိုင်အများစုရှိတဲ့အများကြီးရှိတဲ့ကောင်ကများများစားနည်းနည်းရှိတဲ့ကောင်ကနည်းနည်းစားပြီးတော့လူလေလုတာအဲကြောင့်ဒီအခြေအနေတွေမခံနိုင်တဲ့ကလေးတွေတော့အဲ့တော့ယနေ့အားလုံးဟာလူယုံမာတွေကလူယုံမာတစုကလက်နက်ကိုင်တိုင်းပြည်ကိုမတရားလုပ်တဲ့ခါမှာလူကောင်းတွေကလက်နက်ကိုင်ပြီးတော့ယနေ့တွန်းလှန်လာခဲ့တယ်။တော့အစုဘွဲ့အားဖြင့်ပြောရရင်တော့ယနေ့နည်းနည်းရဲရဲမှာတွန်းလှန်လာတဲ့ကာလမှာယနေ့တိုင်းပြည်ရဲ့အကျိုးစီးပွားအတွက်ဒီအောက်တန်းကြားလာတဲ့လက်နက်ချီရဲ့အနိုင်ကျင့်လို့ရတယ်ဆိုရင်မိစ္ဆာတက်အမြင့်ပြတ်ဖို့အတွက်တွန်းလှန်ကြတဲ့အခါမှာခုနေရမျိုးဒေသမျိုးမှာမြေပြင်တိုက်ပွဲတွေမှာယနေ့တိုင်းပြည်ရဲ့အကျိုးကိုလိုလားတဲ့ PDF ကလေးတွေပေါ့နော်အဖွဲ့အစည်းတွေအများစွာကိုတော့ထိုပီဒီအက်တွေကလေးတွေအကျိုးလိုလားကြတဲ့ EOS တွေနဲ့ပေါင်းစည်းပြီးတော့တိုက်နေတဲ့ပွဲတွေကိုထိုမိစ္ဆာစစ်တပ်ရှင်ပြိုင်ပြီးတော့ရင်ဆိုင်ပြီးတော့မနိုင်နိုင်တော့ဘူး။အဲ့တော့ဘာနဲ့တော့ဆိုတော့တော့ခြားနိုင်ငံတွေနဲ့တိုက်မှတိုက်ရတဲ့လေရင်ကိုသုံးချပြီးရက်ဆက်ရုပ်မာစွာရွာတွေကိုပစ်တယ်လှုပ်တယ်ဘာပဲလှုပ်လို့ယနေ့တော့အဲ့တော့သူ့အတွင်းအားဒီလုံးဝကိုရှိနေပြီးတော့ရင်းရင်လာပြီ။တနည်းပေါ်တော့ဟန်ကို့ဖို့မန်တုဖို့ဆိုတဲ့ခြေပမာစကားကိုထိုမိစ္ဆာစစ်တပ်သုံးလာနေတယ်ပေါ့။ဟန်ကို့ဖို့ဆိုတာဟန်လှုပ်တယ်ဆိုတာတကယ်အဆန်မရှိဘူး။ကိုတည်းမှာအရင်ရှင်းမရှိဘဲနဲ့ဟန်လှုပ်တာပေါ့။ဟန်လို့တာပေါ့ပတ်ဆက်မရှိဘဲပတ်ဆက်ချီအောင်ဆောင်းတာပေါ့တနည်းပြောတော့ကိုသူတို့သူ့မှာလူအင်အားမရှိတော့ဘူးစစ်တပ်ထဲမှာလက်နက်တော့ရှိတယ်တိုက်ပြည်ဘာသာနဲ့တိစောက်ထားလို့လူအင်အားမရှိတော့တဲ့ခါမှာပြေးတာရောထွက်တာရောတော့တနည်းပြောတော့ကြာဆုံးတာရောတဲ့ဒီလိုမရှိတော့တဲ့ခါမှာဟန်ပြတ်တက်ကြီး၅သိန်းရှိပါလို့ပြညာထားပေမဲ့တိုက်ရင်တစ်ဖက်400 300ရင်းမှာတော့600ရင်းတော့တိုက်ရင်တည်းရင်းမှာအခု650နဲ့သူတို့ဘူချုံမူကြီးလှုပ်ရှင်တော့ဖြန့်ခဲ့တယ်ဘူချုံမူကြီးလှုပ်ရှင်တော့ဖြန့်ခဲ့ပေမဲ့လည်းတကယ်တမ်းတက်တွင်းမှာရှိတာက2010ပတ်ဝန်းကျင်လောက်တဲကကို2008နာခဲ့မဖြစ်ခင်နေရဘလောက်ပဲရှိလို့150 160အလွန်ဆုံးရှိခဲ့တယ်အဲ့တော့စဉ်းစားကြည့်ပေါ့တိုင်ပေါင်း400ကျော်ရှိတာ6000ကျော်တသိန်းနဲ့မပိုဘူးเนาะဒီအင်အားနဲ့ဟိုနီယောင်900ထိုးဟိုနီယောင်300နဲ့ထိုးဟိုနီယောင်100နဲ့ထိုးနဲ့လက်နဲ့အင်အားနဲ့ရုပ်မာနေချင်းတာလည်းဖြစ်တယ်ဟန်ကို့နေချင်းတာဖြစ်တယ်တကယ်အတွင်းထဲမှာသူ့အင်အားဒီเนาะမိစ္ဆာအာနာလူလူကိုတောက်ထောက်နေတဲ့မိစ္ဆာတက်အင်အားဒီမရှိတော့ဘူးဒီကြားထဲမှာလည်းအခုအတွင်းထဲမှာရှိကြတိုင်းပြည်အကျိုးကိုလိုလားကြတဲ့เนาะအခုအတွင်းထဲမှာရှိတဲ့ဖေးသီးခေါ်တာပေါ့เนาะတချို့သောစစ်တပ်ထဲမှာရှိကြတိုင်းပြည်အကျိုးကိုလိုလားကြတဲ့လူတွေကအပြင်မှာစီဒီအမ်လောက်လာပေမဲ့အတွင်းထဲကနေပြီးတော့ဒီမိစ္ဆာတွေရေလှုပ်ရှားနေတဲ့တဲ့နေကိုပေးနေရအတွက်လဲတို့တိုင်းသူပြည်သားတွေဓာတွေကိုကြားသိမှာဖြစ်တယ်ဒါကြောင့်လည်းပဲတို့မိစ္ဆာတက်ရဲ့လုပ်ရက်ဒီအသွားလာတွေအနေထိုင်တွေအားလုံးသိပြီးတော့တို့မိစ္ဆာတက်ကိုဖြုတ်ခွင်းလာနိုင်ရင်ဆိုင်ပွဲတွေမှာဖြုတ်ခွင်းလာနိုင်ခြင်းဖြစ်တယ်အဲ့တော့ဦးဇင်းတို့တကယ်တမ်းကြည့်တဲ့အခါကျတော့ထိုမိစ္ဆာတက်ဒီဟန်ကို့ဖို့မရှိတော့တဲ့အတွင်းအင်အားနဲ့ဟန်ကို့ပြီးတော့စစ်ထိုးနေခြင်းဖြစ်ပါတယ်လေရင်နဲ့ပြစ်နေခြင်းဖြစ်ပါတယ်အဲ့တော့မန်တုဖို့ဆိုတဲ့အခါမှာမန်ကတော့တကယ်တမ်းကျတော့ဟန်လှုပ်ထားတာကြောင့်လို့မန်တုဖို့တွေပြောနေပေမဲ့လည်းရွာတွေကိုအခုဆိုချက်ပေါ်ကြွတ်နိုင်ကြည်မီနဲ့ချုပ်တယ်လို့ပေါ့နော်ရင်ဆိုင်တိုက်ပွဲတွေမှာတိုင်းပြည်ရဲ့အကျိုးစီးပွားကိုကာဝယ်ပြီးတော့အသက်ပေးဖို့ကပေးကြတဲ့ generation ဆက်လူငယ်တွေတချို့သောတိုင်းပြည်ရဲ့အကျိုးကိုလိုလားကြတဲ့အတိုင်းအတာ EOS အဖွဲ့အစည်းတွေနဲ့ပူပေါင်းပြီးပါဝင်ပြီးတော့တိုက်ခိုက်လာတဲ့အခါမှာတကယ်မနိုင်တော့တဲ့အခါမှာမန်တုဖို့ဆိုပြီးတော့ရက်ရွာတွေကိုလိုက်ပြီးတော့မိရှုရက်ဆက်ရုပ်မာနေတာတိုင်းသူပြည်သားတွေသိဖို့လိုအပ်ပါတယ်။ယနေ့မိုးလေးကြလာတော့တချို့သောနေရာဒေသတွေမှာအဲ့ဒါဥမာပေါ်ဆိုကြလေပြင်းကြလို့ရွာလေးတွေပါသွားလို့ဆိုပြီးတော့ဒီအယူတွေသွားလာပြီးတော့ဘာလို့ပြိမယ်ညာလို့ပြိမယ်ဆိုပြီးသွားနေတယ်။အဲ့တော့ဒါကတော့ဒုက္ခရောက်တဲ့နေရာတွေကတိုင်းပြည်ဘန္တာပဲယူတာဒီမိစ္ဆာတို့ရဲ့ပတ်စံလဲမဟုတ်တာတိုင်းသူပြည်သားတွေရဲ့သုံးဆောင်ခံစားရမယ့်အရာတွေယူတာကြ။ကောင်းပြီအဲ့တော့ဒီကောင်နေရာအဲ့လိုနေရာတွေမှာသွားပြီးတော့တော့စိုက်ဝါးသွားလို့တာပေါ့လေအကျိုးစီးပွားလေးတွေဖြစ်အောင်တော့သွားပြီးတော့ပြေးမယ်ကပ်မယ်လုပ်တယ်ဒါမှမဟုတ်တရွာလုံးတနိုင်ငံလုံးပတ်မီးရှို့နေတဲ့မန်တုဖို့ဆိုတာကတော့ဒီကောင်နေဟန်မရှိတော့ဘူးဆိုတော့ဖုံးပြီးလို့မရတော့ပါဘူးယနေ့ယနေ့ကကုလသမဂ္ဂတော့တကယ်အတွေ့အမှုချုပ်ဖောင်းဖြစ်တဲ့ဘန်ဂီမွန်းကိုခေါ်ပြီးတော့တွေ့ဆုံပြီးတော့ဆွေးနွေးတာတွေလုပ်တယ်ဘာညာနီညာနဲ့အောက်တန်းစားမန်ကို့ဖို့တွေလုပ်နေတာလဲဆိုတာကတော့ဦးဇင်းတို့တွေးဆလို့မရပါဘူးဒီမိုက်တောင်စားစုကြီးနဲ့တွေးပွင့်တော့တောင်းတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်တက်လာပြီးတော့ပဲသွားတာမျိုးလည်းဖြစ်ပြီးတော့မှယနေ့ဒီမိုက်တောင်စားစုကြီးနဲ့တွေ့ဆုံသွားခြင်းမရှိဘူးဆိုတာလည်းချင်းပါတယ်ဒါပေမဲ့ယနေ့ငါတို့ရဲ့နိုင်ငံရဲ့မိခင်ဖြစ်တဲ့ဓမ္မိုက်တော်စာစုကြီးဘဝကိုဆွံ့လွှတ်ခြင်းအသိပညာခြင်းခွင့်လွှတ်ခြင်းခြင်းနဲ့တိုင်းပြည်ရဲ့အကျိုးကိုပေါ့နော်ထောင်ထဲမှာနှစ်ချင်နေပြီးတော့မှအကျိုးစီးပွားကိုတိုင်းပြည်အကျိုးစီးပွားလိုလားတဲ့ဓမ္မကြီးချက်မှာဆိုအသက်ချေပါစေလို့ပဲအိညာကနေဆန္ဒပြုအပ်ပါတယ်ဒါကြောင့်တို့တိုင်းသူပြည်သားတွေမှာဦးဇင်းတို့ဒီလိုမိစ္ဆာတဟန်ကို့ဖို့မန်တုဖို့လုပ်နေတဲ့တနည်းပြောတိုင်းသူပြည်သားရဲ့အကျိုးစီးပွားကိုဖျက်ဆီးရုပ်မာနေတဲ့ဒီမိစ္ဆာတက်ကိုချက်ဆုံးသွားဖို့တနည်းသောလောက်ရကတော့ဓမ္မဟိတောင်စသုကြီးအမြဲတမ်းပြောတဲ့စကားလိုပဲဦးဇင်းတို့ဘာလို့ဖို့ပဲလို့တလဲဆိုလို့ရှိရင်တော့ယနေ့ကတော့တော့တိုင်းပြည်ပေါ်မှာမတရားလုပ်လာတဲ့အခါမှာဦးဆိုကြပါစို့ခုဒီကောင်နေရာခုလုပ်လာတဲ့လောက်ရတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတရုတ်နဲ့အိန္ဒိယနေချက်ညံပေးတယ်ရရချားနေပြီးတော့စီကိုအိန္ဒိယနဲ့အောက်ဈေးနဲ့ဝယ်တယ်တခိုးဈေးနဲ့ဝယ်တခိုးဈေးနဲ့ဝယ်ပြီးတော့လေရင်စီကိုဒီအောက်တန်းစားတွေကိုရောင်းနေတယ်ပေါ့နော်အဲ့လိုရောင်းနေတယ်ကောင်းပြီဒါကြောင့်မလို့အာနာယူတွေမျိုးသားရေးဝါဒီတွေဟာသူတို့ချင်းတရုတ်လေးနဲ့ဒီလိုလုပ်နေတာမျိုးတွေဖြစ်ပါတယ်ကောင်းပြီချုပ်ပြောရရင်တော့တရုတ်နဲ့အိန္ဒိယအကြံဉာဏ်ပေးတယ်
2025 ဒီဆွဲထားမင်းတို့ဒီကြားထဲမှာအခု6လပိုင်းမှာ2023မှာရွေးကောက်ပွဲမလုပ်နဲ့သူရဲ့လက်ချက်တမိတ်ကိုလည်းပြည်သူကရွေးစေပြမြောက်ထားတဲ့အရာကမပြတ်ပြန်သေးဘူးကမ္ဘာကူလာသံဃာမှာဥကျော်ဘိုးထွန်းတို့လက်ခံထားတာလည်းပဲဒါတော်စန်းစုကျင်တဲ့ဘာပေါ်ဒီအနိုင်ရတဲ့ပါတီကိုပဲအစိုးရအနေနဲ့အတိမတ်ပြုထားတာဒါကြောင့်ဥကျော်ဘိုးထွန်းကိုမင်းတို့ကမ္ဘာကူလာသံဃာအတိမတ်ပြုထားတယ်ဒီကြားထဲမှာ2023မှာမလုပ်နဲ့2025ဒီအချိန်ဆွဲထားနော်အချိန်ဆွဲတာမင်းတို့မကြအောင်ဆွဲထားပြီးတော့2025မှာကျမမင်းတို့ရွေးကောက်ပွဲလုပ်အဲ့ဒါဆိုရင်တို့2021ကနိုင်ခဲ့တာလဲပြက်ပြယ်ပြီဆိုပြီးတော့မိစ္ဆာနိုင်ငံတွေအာနာယူနိုင်ငံတွေကသူမိစ္ဆာစစ်တပ်အာနာယူမင်းအောင်လိုင်းနဲ့လက်ပါစီတွေကိုအကြံဉာဏ်ပေးပါတယ်ဒါကြောင့်တို့တိုင်းသူပြည်သားတွေကအဲ့လိုအချိန်ဆွဲပြီးတော့မတရားလုပ်သွားမယ်အခြားမိစ္ဆာနိုင်ငံတွေကလည်းတွန်းအားပေးပြီးတော့ဟန်ကုတ်ဖို့မန်သူ့ဖို့လုပ်နေတဲ့အတွေးအင်အားနည်းနည်းရှိပြီးတော့အပြင်အင်အားနဲ့ငါတို့မန်သူ့ဖို့လုပ်နေတဲ့နော်တိုင်းပြည်ကိုရက်စက်ရုံမှသွားမိရှိုးပြပြီးတော့နော်မန်သူ့ဖို့တို့တိုင်းသူတွေမန်ထားပြီးတော့တို့နိုင်ငံတွေကိုဘယ်နဲ့တော့မင်းတို့ဘာပြစ်သေးတော့အဒီတဲ့ဆိုအောင်လုပ်ရမလားဆိုရင်မန်ထားနေတဲ့ဟန်နာရှိပြီးအစံနာမရှိတော့တဲ့အတွေးအင်အားမရှိတဲ့မိစ္ဆာတပ်ပြိုလဲမှုအခုအတွက်ဒီချိန်ကတို့တိုင်းပြည်ပြီးတော့2025ဆိုတဲ့အချိန်မှာဒီမိစ္ဆာတွေကဒီလိုလုပ်မှာပါဒါကြောင့်မလို့အခုဆိုလိုချင်တာကတော့ဒီစိတ်ကောမှုကြီးကြီးမားမားတွေကိုရင်ဆိုင်ကြတဲ့ခါမှာဓမ္မိုက်တော်စသုကြည်ပြောတဲ့စကားလေးရှိပါတယ်ဒီစကားနဲ့ဦးဇင်းတို့ညီကုန်းချုပ်ပါမယ်အဲ့တော့စိတ်ကောမှုကြီးကြီးမားတွေကိုရင်ဆိုင်ရတဲ့ခါမှာတို့တိုင်းသူပြည်သားတွေဟာတို့မိစ္ဆာစစ်တပ်ကိုအမြင့်ပြတ်တွန်းလှန်နိုင်ဖို့အတွက်2025မှာကိုယ့်ရဲ့ legitimate ပြည်သူကရွေးချယ်တဲ့2021ဟာပြက်ပြယ်ပြီဦးကျော်မုံထွန်းကဖယ်ရှားခံရမယ်နောက်ဆုံးတော့ဒါတွေကမရှိတော့ဘူးအဲ့ဒါ2021ဆိုကဲကိုယ့်ရဲ့ NUG ဆိုရတာလေဟာမဟုတ်ဘူးဒါစစ်မှန်တဲ့ရွေးကောက်ပွဲပြည်သူကရွေးကောက်ပွဲမဟုတ်သမျှဒါဆက်ကြိုက်ပြီးဆွဲသွားမယ်ဆိုပေမဲ့လည်းအခြားသောဒီအာနာယူနိုင်ငံတွေပေါ့တရုတ်တို့လိုတရုတ်နိုင်ငံတို့လိုတရုတ်လိုမျိုးဆိုလိုချင်မဟုတ်ဘူးတရုတ်နိုင်ငံအိန္ဒိယလိုမျိုးတွေဆိုလိုချင်မဟုတ်ဘူးအာနာယူအမျိုးသားเนาะအမျိုးသားရေးဝါရီတွေဖြစ်တဲ့ယနေ့မော်ဒီတို့လိုအစိုးရမျိုးတွေကတွန်းအားပေးပြီးတော့လူလဲလုတ်သွားတော့တို့တိုင်းဒီမှာအတွင်းဆုံးနိုင်ဖို့အတွက်ဒီကောင်ကြီးကအာနာယူရဲ့အတွက်လင်းစလိုနိုင်လို့ရတယ်ဂျိုးစီဘောက်နိုင်လို့ရတယ်အဲ့လိုဦးစားပေးသွားမယ့်အရာကိုဟန်ကုတ်ကိုမန်သူကိုဟန်ပြက်နေပြီဖြစ်တဲ့เนาะအဆန်မရှိတော့တဲ့သူမိစ္ဆာစစ်တပ်ကိုကြီးကြီးမားမားစိန်ခေါ်မှုတွေကငါတို့နိုင်ငံအတွက်ကြောက်ရောက်လာတော့မှာဖြစ်တယ်ဒါကြောင့်မလို့အတွင်းအင်အားအရငါတို့တွန်းလှန်တိုက်ပွဲတွေမှာဒီကောင်ကြီးကြဆုံးနေတာကိုမြင်ပြီးတော့တို့တိုင်းသူပြည်သားတွေကနော်ဘဝတွေအသက်တွေပေးနေတဲ့ကလေးတွေ EOS တွေဒီလိုပေးနေတဲ့သူတော်ကောင်းတွေရှိတဲ့ခါမှာငါတို့ရဲ့တိုင်းသူပြည်သားတွေအကျိုးစီးပွားခြာခွေရတဲ့အကျိုးစီးပွားတွေကိုများများရအောင်ထောက်ပံ့ပါနော်ကြောက်တော့ကြောက်ပေမဲ့တစင်းချင်းတစင်းချင်း၄၅စင်းတော့ရွဲပြီးတော့မရရအောင်ထောက်ပံ့ပါပြည်ပကလည်းထောက်ပံ့နေတယ်ပြည်တွင်းကလည်းငါတို့ထောက်ပံ့တယ်ကိုဆိုင်ရဆိုင်ရစကိုင်းမှာဖြစ်တဲ့ဆိုစကိုင်းမှာရှိတဲ့မြို့နယ်တွေကကိုမြို့နယ်မှာရှိတဲ့နော်မိစ္ဆာတက်ကိုတွန်းလှန်တဲ့ PDF တွေကိုထောက်ပံ့ပါကိုမြို့နယ်ကိုရရွာကိုကြီးရွာအုပ်စုတွေကအစုအဖွဲ့တွေချိတဲ့တော်လိုက်အဖွဲ့စည်းတွေကိုမရရအောင်ဒူးစားပြီးထောက်ပံ့ကြမယ်ဆိုလို့ရှိရင်ငါတို့ကဒီမတရားတဲ့အာဏာလုစစ်တပ်ရဲ့ဟန်ကုတ်ဖို့မန်တို့ဖို့လုပ်နေတဲ့နော်အတွင်းချစားမှုနဲ့ရိုင်းနဲ့နေတဲ့ပြိုလဲတော့မဲ့စစ်တပ်ကိုနော်တို့ကအပြင်အင်အားတွေစိန်ခေါ်မှုကြီးကြီးမားမားတွေရင်ဆိုင်ရတဲ့ခါမှာတို့တိုင်းသူပြည်သားတွေစီလုံးပြီးတော့အားလုံးကစီစီလုံးလုံးညှို့ညွတ်နဲ့နော်စ조사အထုတ်ပြီးတော့တွန်းလှဲ့လိုက်မယ်ဆိုလို့ရှိရင်တိုင်းသူပြည်သားရဲ့အကျိုးစီးပွားကိုဖျက်ဆီးပြီးတော့မိလိုက်ချုပ်နေတဲ့မိစ္ဆာတပ်ဟာမကြမတင်ပဲချုပ်ငိမ့်သွားမှာဖြစ်ပါတယ်ဒီစိန်ခေါ်မှုကြီးကြီးမားမားတွေကိုစီလုံးညှို့ညွတ်မှုနဲ့ချစ်ဆက်နိုင်ပါစေဆိုတဲ့ဝိုက်တော်စားစုကြည်စကားနဲ့ဇင်းနေနဲ့ဒီကုန်းချော့ပါတယ်